တော့ကျွန်တော်တို့ကမြေပြင်ပေါ်မှာလက်တွေ့အောက်ဘက်ရဖို့ကမြေပြင်ပေါ်ကခေါင်းဆောင်တွေကိုကျွန်တော်တို့ကခေါင်းဆောင်ဖြစ်လက်တွေ့အတိမပြုပြီးတော့ကျွန်တော်အဲ့ခေါင်းဆောင်တွေကိုဆက်ပြီးတော့ဒီကပို့ပြီးတော့ရှင်သန်ကြီးထွားခွားတွေဝေလို့ရအောင်ကျွန်တော်တို့ကလုပ်ပေးရမယ်နော်တခါကျွန်တော်တို့မြေပြင်မှာရှိတဲ့ခေါင်းဆောင်တွေကမြေပြင်မှာရှိတဲ့ခေါင်းဆောင်တွေကလက်တွေ့ရဲဘော်တွေနဲ့တိုက်ပွဲဝင်နေတာဖြစ်တဲ့အတွက်သူတို့ရဲ့ဥစ္စာမှုနဲ့စုံဖြတ်မှုသူတို့ရဲ့လှုပ်ဆောင်မှုကိုကျွန်တော်တို့မြန်မာပြည်သူအားလုံးကနောက်ကနေလိုက်ကြအောင်ဖြစ်တယ်ကျွန်တော်လူငယ်မျိုးဆက်သက်တွေကိုကျွန်တော်တို့အားပေးပြီးတော့အသာပေးပြီးပြောရတာအသက်ကြီးလာလို့ရှိရင်လူတွေကတွန့်ဆုတ်တွန့်ဆုတ်ဖြစ်ကုန်တယ်အသက်ကြီးလာလို့ရှိရင်ကျမကြီးကမကောင်းဘူးအသက်ကြီးလာလို့ရှိရင်နော်ကျွန်တော်လူတိုင်းကမပြောလို့ဒါပေမဲ့အသက်ကြီးလာတဲ့လူတော်တော်များများကအတ္တကိုကြီးလာတတ်ကြတယ်နော်အကြောက်တရားတွေကိုကြီးလာတတ်ကြတယ်ဒါကြောင့်မလို့ကျွန်တော်တို့ကလူငယ်မျိုးဆက်သက်တွေကိုကျွန်တော်တို့ဝေးထုတ်ပြီးတော့အဲ့လိုပြောဝေးတော့မယ်လူငယ်တွေရဲ့အနာဂတ်ကရှိတယ်ဆိုပြီးပြောလာခဲ့တာကျွန်တော်တို့ကြားလာတာနှစ်ပေါင်း80ရှိပြီအဲ့တော့ယနေ့စုံချက်ပိုင်ခွင့်နေရာကိုရထားတော့ပြည်တော်စုဤဒေါ်လာရေးခေါင်းဆောင်ကြီးများပြန်လဲမျိုးထားပါပြန်လဲစင်ကြမှာသုံးသက်ပါပြန်ပြီးစဉ်းစားပါဒီကားတော့ဒီကျိုးကျော်သားနဲ့ကြီးပြင်းလာတာပဲနော်ဆိုတော့ယနေ့အချိန်မှာတော့ဒါကိုပြန်သုံးသက်ပါဆိုတော့ဆရာကြီးတဲ့ NUG ကရန်သူဘက်ကပြောင်းလာတဲ့သူတွေကိုတော့လက်ခံကြူနိုင်ပြီးတော့ကိုယ့်ဘက်ကนี่บะเตียมุกูเนาะเยยวันไตတဲ့သူတွေကိုကြတော့မကြိုးစူเยတာအဲ့ဒါကြီးကတော့မှားနေတယ်ဗျာဟုတ်လားเนาะအဲ့ဒါတော့မှားတယ်အဲ့ဒါတော့မှားတယ်အဲ့ဒါကိုတော့ပြင်ရမှာပေါ့ဗျာเนาะကျွန်တော်လည်းအသေးခွဲရင်ခွဲဗျာကျွန်တော်လည်းတင်ပြလာတာကအားလဲပေါက်တယ်เนาะပြင်ကြပါပြင်ကြပါလုံးကြပါနှစ်နှစ်ကျော်သုံးနှစ်နီးပါးဖြစ်လာပြီဆိုတော့ကကြတော့ရှင်းတယ်ကျွန်တော်ရှင်းရ live တင်ပါလေကျွန်တော်ဒေါက်ဆာတင်ပြလာပြည်သူကအများဆုံးသီးခံနိုင်ပြီးတော့စောင့်ကြည့်ရယ်သုံးနှစ်ပဲအဲ့ဒါမှမူလဲမပြေဘူးလူလဲမပြေဘူးဆိုလို့ရှိရင်ပြည်သူကသမိုင်းသက်တွေလှိုင်းသက်တွေစာမျက်နှာသက်တွေဖွင့်သွားလိုက်ပြီအခုတော့မှပေါ်လာနေပြီပဲเนาะလုံနေကြိုင်နေကြပြီပဲအဲ့ဒါရှင်းတယ်ပြည်သူကသမိုင်းစာမျက်နှာသက်ကိုရေးမှာလူဦးတော်လိုင်းကိုရေးတာဒီပြည်သူအဲ့ဒါဒီရေးတာမဟုတ်ဘူးเนาะခေါင်းဆောင်ကြီးတွေရေးတာမဟုတ်ဘူးပြည်သူကရေးတာတော့ဒါကိုလည်းကျွန်တော်အနေနဲ့တင်ပြကြတယ်เนาะအဲ့တော့ကျွန်တော်တို့ပြည်သူတွေအဓိကကစိတ်သက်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 ခိုင်မာဖို့လိုတယ်ကျွန်တော်တို့ပြည်သူတွေကျွန်တော်တို့တွေဒီခွဲမိတွေဖြစ်တယ်ရှားမိတွေဖြစ်တယ်เนาะဒါကိုကျွန်တော်အနေနဲ့တင်ပြကြတယ်လူကိုပြင်ဖို့အချိန်မရှိတော့ဘူးကဲ။အေးအဲ့ဒါလည်းကျွန်တော်ကြားတယ်ဗျာတလား။ဘယ်လိုဖြစ်သလဲဆိုတော့ပြင်လို့မရဘူးဆိုတဲ့မူဝါဒကိုထားတယ်ဆိုတဲ့ဟာလည်းကျွန်တော်ကြားတယ်။ကြားတယ်ဆိုတော့အဲ့တော့ဗျာကျွန်တော်တို့မြန်မာပြည်သူတွေရဲ့ကံတရားပေါ့။နော်။ကိုကကိုကိုရမယ်ကံကပါလာတော့ကိုပါကူပဲကိုပြီးတော့ရှေ့ကိုဆက်တိုးရမှာပေါ့ဗျာ။နော်။တချို့ကလည်းပေကက်ကက်နဲ့လှုပ်ပြီးတော့နော်ကက်လာမယ်တိုက်နေတော့လေမတက်နိုင်ဘူးဗျာ။တို့ထားခဲ့ရမှာပေါ့။ကိုပါကူကိုရှေ့ကိုပဲဆက်ပြီးတော့တက်ကြရမှာပေါ့ဗျာ။နော်ဒီလိုပဲရှိတာပေါ့။အဲ့တော့တိတ်အရေးကြီးပါလေ။မြေပြင်မှာရှိတဲ့ရဲဘော်တွေလက်နက်ရိတ်ခါဆေးဝါးဓာတ်တွေကိုကျွန်တော်တို့စဉ်ဆက်မပြတ်အများအားထောက်ဖို့လုပ်ပေးနိုင်ဖို့မပြတ်ပါဘူးတိတ်အရေးကြီးပါလေ။နော်ဒါကိုကျွန်တော်တင်ပြတယ်လေ။အရေးအရေးကြီးတယ်။အရေးကြီးတယ်။နော်ဒါကြောင့်မို့ဒါကိုစာမျက်နှာသစ်ဖွင့်ပြီးတော့မြေပြင်မှာရှိတဲ့ဒီရဲဘော်တွေကိုကျွန်တော်တို့ရည်ဒီဘလို့ထောက်ဖို့ရည်ချီချီရောက်မမကန်နဲ့ရအောင်လုပ်မလဲဆိုရဲတစ်ချက်နံပါတ်1ချက်ကကျွန်တော်တို့ရေပြင်မှာရှိတဲ့ခေါင်းဆောင်တွေတရားဝင်တို့ဥစားမှုတွေကိုမြမပြည်သူအရောက်ချင်းစီတိုင်းကဒီနေရာမှာကျွန်တော်တို့တိုင်းရင်းသားခေါင်းဆောင်ကြီးတွေအပါအဝင်ကျွန်တော်အတိမတ်ပြုတ်ပြီးတော့လက်တွဲခေါ်ပြီးတော့ရေဝင်နဲ့စာမျက်နှာတက်ကိုဖွင့်ရမယ်ခြင်းကိုလည်းကျွန်တော်တို့ရောက်လာပြီးတော့ကျွန်တော်မြင်တယ်ဗျเนาะမြင်တယ်ဗျအခုက3နှစ်နီးပါးရှိလာပြီတော်လိုင်းရေးဆိုတာကကျွန်တော်ကမြန်မြန်တိုက်နိုင်လေကောင်းနေပြီเนาะမြန်မြန်တိုက်နိုင်လေကောင်းနေပြီတော်လိုင်းကြာလာလို့ရှိရင်အချိန်နဲ့တော်လိုင်းရေးနဲ့ပြောင်းပြန်ချိုးကြတယ်ဗျ။เนาะပြောင်းပြန်ချိုးကြတယ်ဗျ။အဲ့တော့ကျွန်တော်တို့ကမြေပြင်ပေါ်မှာလက်တွေ့အောက်ဘက်ရဖို့ကမြေပြင်ပေါ်ကခေါင်းဆောင်တွေကိုကျွန်တော်တို့ကခေါင်းဆောင်ဖြစ်လက်တွေ့အတိမပြုပြီးတော့ကျွန်တော်အဲ့ခေါင်းဆောင်တွေကိုဆက်ပြီးတော့ဒီကပို့ပြီးတော့ရှင်သန်ကြီးထွားခွားတွေဝေလို့ရအောင်ကျွန်တော်တို့ကလုပ်ပေးရမယ်။เนาะတခါကျွန်တော်တို့မြေပြင်မှာရှိတဲ့ခေါင်းဆောင်တွေကမြေပြင်မှာရှိတဲ့ခေါင်းဆောင်တွေကလက်တွေ့ရဲဘော်တွေနဲ့တိုက်ပွဲဝင်နေတာဖြစ်တဲ့အတွက်သူတို့ရဲ့ဥစ္စာမှုနဲ့စုံဖြတ်မှုသူတို့ရဲ့လှုပ်ဆောင်မှု
ကျွန်တော်တို့မြန်မာပြည်သူအားလုံးကနောက်ကနေလိုက်ကြမှာဖြစ်တယ်။နောက်ဒါကိုကျွန်တော်အနေနဲ့တင်ပြကြမယ်။ဒီမှာကျွန်တော်ပြည်သူတရားပေါ့နော်။ဘာပြောသလဲဆိုတော့နိုင်ငံခြားမြေပိုင်ဆိုင်မှုပေးမဲ့ငွေရှာတာကိုပြန်စစ်ဆေးခိုက်ပါတဲ့နော်။အဲ့ကောင်မလေးကျွန်တော်တွေ့ရဲ။ဆိုတော့အဲ့တော့ဟုတ်တယ်ဆရာကြီးတဲ့ဒူးတော်လိုက်အစမှာမဲ့ဘေးစနစ်ရှိတယ်လားကိုယ်သဘောနဲ့ကိုယ်အတွက်နဲ့နိုင်ငံတည်ပြတာအောင်ဆိုဒီလိုပဲတောက်ဆိုတာအနေကြီးကမိနေတာတဲ့နော်ခုနကစကားလေးပေါ့ဗျာနော်နိုင်ငံသားကမြေပိုင်ဆိုင်ခွင့်ပေးမယ်ဆိုတဲ့ဟာကနှစ်ပိုင်းခွဲပြီးစဉ်းစားတဲ့နော်ဟုတ်လားနော်ဒီလိုဗျနှစ်ပိုင်းဆိုတာကမြန်မာနိုင်ငံသားဟောင်းနိုင်ငံသားဆိုလို့ရှိရင်တမျိုးစဉ်းစားပါနိုင်ငံသားသားစစ်စစ်ဆိုတမျိုးစဉ်းစားပါအဲ့မြေပိုင်ဆိုင်ခွင့်ဆိုတဲ့အရာကတော့နိုင်ငံသားတွေကိုကျွန်တော်သိတယ်လားကလားထိုင်းမှာလည်းပေးမလို့နိုင်ငံတော်တော်များများမှပေးမလို့ဘူးနော်ပေးမလို့ဘူးအဲ့ဒါကတော့စဉ်းစားပါဥပမာဆိုလို့ရှိရင်မြန်မာနိုင်ငံသားဟောင်းနိုင်ငံသားခံထားတဲ့သူတွေဆိုရင်တမျိုးစဉ်းစားပေးမယ်ပေါ့ဒီလိုတော့လုပ်ဖို့လိုတယ်ဗျနော်အဲ့ဒီခုနကနော်တယောက်ကျွန်တော်မိတ်ဆွေကွန်မန့်လာရေးတာကျွန်တော်သဘောတူတယ်ထောက်ခံတယ်အဲ့ဒါကအန်ရည်ကြီးရဲ့ဗျနော်ခင်ဗျာတရုတ်နိုင်ငံခင်ဗျားတို့လူကြီးတလောက်ကိုလာပေးပြီးတော့ဒတိုင်းမျိုးလုံးပတ်စံနဲ့ဝယ်သွားပြီးခင်ဗျားတို့နောက်ဆုံးကြရင်လွတ်လိုက်ရတယ်လို့ပြောပြီးတော့နော်နေစရာတိုင်းမျိုးမရှိတော့ဖြစ်သွားမယ်။နော်အဲ့လောက်ကြီးမလွယ်ဘူး။နော်ဥပမာဆိုထိုင်းမှာဘန်ကောက်မှာဆိုလို့ရှိရင်ကွန်ဒိုဝယ်လို့ရတယ်။ရေခွက်ဝယ်လို့ပြဟုတ်တယ်မလား။ထိုနည်းတူစာရောရှိတာပေါ့။တချို့အားတွေကတော့ကျွန်တော်တို့အရှိကိုစဉ်းစားကြရမှာပေါ့။နော်အဲ့ဒါကိုတော့ကျွန်တော်ပြောချင်တယ်။ဟုတ်ပါတယ်ကျွန်တော်တို့ဒေါ်လာရင်းမှာအကုန်လုံးကနော်အထူးသဖြင့်ဂျန်စီတွေပေါ့ဗျာ။ကျွန်တော်လူငယ်မျိုးဆက်သက်တွေကိုကျွန်တော်တို့အားပေးပြီးတော့အသာပေးပြီးပြောရတာအသက်ကြီးလာလို့ရှိရင်သူကတွန့်စုတ်တွန့်စုတ်ဖြစ်ကုန်တယ်အသက်ကြီးလာလို့ရှိရင်ကျမကြီးကမကောင်းဘူးအသက်ကြီးလာလို့ရှိရင်နော်ကျွန်တော်လူတိုင်းကမပြောလို့ဒါပေမဲ့အသက်ကြီးလာတဲ့လူတော်တော်များများကအတ္တကိုကိုကြီးလာတတ်ကြတယ်နော်အကြောက်တရားတွေကိုကြီးလာတတ်ကြတယ်ဒါကြောင့်မလို့ကျွန်တော်တို့ကလူငယ်မျိုးဆက်သက်တွေကိုကျွန်တော်တို့ငွေထုတ်ပြီးတော့အဲ့လိုမျိုးငွေထုတ်ရမယ်လူငယ်တွေရဲ့အနာဂတ်ကရှိတယ်ဆိုပြီးတော့ပြောလာခဲ့တာကျွန်တော်တို့ကြားလာတာနှစ်ပေါင်း80ရှိပြီအဲ့တော့ယနေ့ဆုံးဖြတ်ပိုင်ခွင့်နေရာကိုရထားတော့ပြည်တော်စုဤဒေါ်လာရေးခေါင်းဆောင်ကြီးများပြန်လည်နိုးထပါပြန်လည်စင်ကြမှာသုံးသက်ပါပြန်ပြီးစဉ်းစားပါအဲခါတော့လည်းဒီကျိုးကျော်သားနဲ့ကြီးပြင်းလာတာပဲနော်ဆိုတော့ယနေ့အချိန်မှာတော့ဒါကိုပြန်သုံးသက်ပါပြန်သုံးသက်ပါနော်အဲ့တော့ကိုကဆုံးဖြတ်ချက်ချပိုင်ခွင့်တာဝန်ဝတ္တရားအနေထားအချိန်ခါမှုရောက်တဲ့အချိန်မှာအမိရဆုတ်ကင်နိုင်ဖို့လိုတယ်ကြတဲ့အချိန်မှာကျွန်တော်တို့လူငယ်မျိုးဆက်သစ်တွေကိုကျွန်တော်တို့ရဲ့ဒေါ်လာရဲ့လိုင်းတိုင်းမှာလိုင်းတိုင်းမှာနေရာပေးဖို့เนาะနေရာပေးဖို့ကာဝင်ပေးဖို့တိတ်လျော့ပါလေเนาะဒါကိုကျွန်တော်တို့ဒီနေ့ဒီချိန်မှာတော့ဒီဆုံးဖြတ်ချက်တွေချဖို့လိုပြီเนาะချဖို့လိုပြီချဖို့လိုပြီဒါကိုလည်းကျွန်တော်နေတင်ပြချင်တယ ကဘာလို့ညီလာကံကျွန်တော်လည်းတွေ့လိုက်ပါတယ်နော်တွေ့လိုက်ပါတယ်ဆိုတော့အဲ့မှာလည်း policy recommendation တွေပါတယ်တော့ပြောတာယူတော့ကျွန်တော်တို့ကြားလိုက်ပါတယ်နော်ကြားလိုက်ပါတယ်အခုလောလာပြီးတော့ remind လုပ်တယ်လည်းချေစုတင်တယ်ပြီးတွင်းမှာလည်းစကိုင်း forum ပေါ့ဗျာနော်ကျွန်တော်ကြားလိုက်ပါတယ်နောက်အဲ့မှာလောလောလာလာဆိုပြီးတော့ထွက်လာတဲ့ပြောရေးဆိုခွင့်ရှိသူဆိုတာလည်းကျွန်တော်တွေ့လိုက်ပါတယ်ဆိုတော့မြေပြင်မှာလည်းဒီလိုစကိုင်း forum ကိုဟာမျိုးတွေဒီကပို့ပြီးတော့လောက်လာလိုက်မယ်လို့တော့မျော်လင့်နေဗျာနော်ဖြစ်လည်းဖြစ်စီကျင်တယ်နော်ညော်လဲညော်လဲနေကြညော်လဲညော်လဲနေဒီမြေပြင်မှာရှိတဲ့အရွေတွေကိုကျွန်တော်တို့ကဝိုင်းပြီးတော့အားပေးရစကိုင်းဖိုရမ်လိုဟာမျိုးမကွေးဖိုရမ်လိုဟာမျိုးနော်ဘကိုးဖိုရမ်လိုဟာမျိုးတွေပေါ်လာပြီးတော့အဲ့လိုမျိုးနည်းနည်းလေးပေါ်လာတာနဲ့ကောက်စားခြင်းမခံရဘူးကလားသိရေးကြီးတယ်ကျွန်တော်တို့အမှုပြည်ရာလောကမှာဖြစ်ဖြစ်နိုင်ငံရေးလောကမှာဖြစ်ဖြစ်နော်နည်းနည်းလေးနာမည်လေးရလာပြီအဲ့ဒီအဖွဲ့အစည်းကနည်းနည်းလေးစွာလာပြီဆိုရင်ကောက်စားခြင်းတိမ့်သွင်းခြင်းကတော့ခံရလိမ့်ရှိတယ်နော်ဒါကိုတော့ကျွန်တော်အဘိုးရုံးနဲ့တင်ပြခြင်းနဲ့ကိုရီးယားရက်တီချက်သည်ဘာအတွက်လဲเนาะပြပြသားသားနဲ့ရက်တီရဲရမယ်ပြောရဲရမယ်လှုပ်ရဲရမယ်တာဝန်ယူရမယ်တာဝန်ခံရဲရမယ်เนาะဆိုတော့ဒါကိုကျွန်တော်အနေနဲ့တင်ပြခြင်းနဲ့အဲ့တော့စစ်ခွေးနီကုံ2023အဲ့တော့ဒီစစ်ခွေးတွေကိုကျွန်တော်တို့ဘယ်လိုနီကုံချုပ်အောင်လုပ်ကြမလဲเนาะကျွန်တော်တို့အကုန်လုံးဝိုင်းပြီးတော့စဉ်းစားကြရမှာပေါ့အခုကကျွန်တော်တို့ဒီ2023မှာသူတစ်ဖြစ်ဗျာเนาะကျွန်တော်တို့အန်ယူဂျီပေါ်လဲဝေဘာနာတွေကတော်တော်ကြီးကိုဖြစ်တယ်ဆိုတာကအကြောင်းချင်းရတိုက်ဆိုင်မှုတွေကတော်တော်ဖြစ်တယ်။ဘာတွေဖြစ်တယ်လဲဆိုတော့ကျွန်တော်တို့နံပါတ်1အချက်ကတခြားအများကြီးမပြောသေးဘူးဗျာ။နော်။လွတ်တော်ကိုယ်စားလှယ်တွေနိုင်ငံသားကိုထွက်ပြေးလာမှကိုကျွန်တော်မပြောသေးဘူးဗျာ။နော်။အဲ့ဒီအထိကိုကျွန်တော်ကြည့်နေသေးတယ်။နော်။
တော့ဝင်ကြီးနေရာကိုယူထားပြီးအစိုးရဘက်ကလှုပ်ထားတဲ့ပုံကိုယ်တွေကနိုင်ငံတကာကိုထွက်ပြေးသွားတာကတော့ပေါက်လုံးအကြီးရဲ့ရုပ်ဆုံးလုံးအကြီးရဲ့အဲ့ဒီမှာကျွန်တော်အယုံကြည်ကင်းမဲ့သွားတာပဲအဲ့ဒါအမှန်တရားပဲဒါအမှန်တရားပဲနော်ခေါင်းဆောင်ဆိုတာမြေပြင်ပေါ်မှာရဲပေါ်နဲ့တူတူနေရမှာလေတူတူတိုက်ပွဲဝင်ရမှာလေနောက်ဆုံးပြာကျွန်တော်ပြပြမှာသခင်အောင်ဆန်းတို့လိုမျိုးရဲပေါ်ရဲပါစိတ်နဲ့စစ်ပြပြမှာမနေနိုင်ရင်တောင်မှအနည်းဆုံးတော့ဗျာကြီးွယ်မြက်ွယ်လိုင်စာလောက်မဲဆောက်လောက်နေရဆိုရင်တော့တော်သေးရဲ့ဗျာနောက်ကျွန်တော်ပြောချင်တာကလေဟုတ်လားနောက်ဆုံးပြာချင်းတောင်မှနေဗျာစကိုင်းမှနေဗျာဒါတော့နေအစ်နဲ့ပေါ့နော်ဒါပေမဲ့အဲ့ဒါကြီးမဟုတ်တော့ဘဲနဲ့အဲ့လိုမျိုးဖြစ်တဲ့အချိန်မှာတော့ကျွန်တော်တို့ဒါကတော့ပြက်ပြက်သားသားစန့်ချင်တယ်ဗျာဒါမျိုးလုပ်လို့မရအဲ့တော့ကိုကတာဝန်မယူနိုင်နောက်ကိုလွှဲပေးရနော်ဒီတာဝန်ဆုံးဖြတ်ချက်ချပိုင်ခွင့်တာဝန်ဆိုတဲ့ဟာကြီးတော့ကင်ထားပြီးတော့ကိုကတော့တတရားတိုင်းပြီမှာသွားပြီးတော့ခေါလုံခွင့်ယူတယ်ဆိုလို့ရှိရင်တော့ခဏခေါလုံခွင့်ဆိုတာလူခွေရေးဗျာမတားဘူးယူချက်ကတော့ချိုက်တယ်လို့ယူမပြောလို့ဘူးတော့တော့ဝင်ကြီးလောက်တဲ့သူတွေကတော့အစိုးရဘက်လောက်တဲ့လူတွေကတော့မလောက်ပါဘူးလေမလောက်ပါဘူးအဲ့မှာစမားတာအဲ့ဒီဆုံးဖြတ်ချက်ကိုဘယ်သူကချပြီးတော့ဘယ်သူကပတ်စ်ပေးတာလဲကျွန်တော်ကြားတယ်နော်ကျွန်တော်ကြားတယ်တကယ်ဆုံးဖြတ်ချက်ချပိုင်ခွင့်ရှိတာကဘယ်သူလဲမဟုတ်ဘူးဒူဝါကြီးလည်းမဟုတ်ဘူးနော်ကျွန်တော်ကြားထားတယ်အဲ့မှာစမားတာကျွန်တော်တို့ကမြင်ချင်တာကတကယ်ကိုကြက်ကုတ်ကြခဲနဲ့ဟာငါလေးရဲပေါ်နေတူတူတိုက်မယ်ဟာဟာသခင်အောင်ဆန်းအသက်တွေပေါ်လာပြီဟာဆိုတဲ့ပုံစံမျိုးပေါ့တကယ်တကယ်ကျွန်တော်ပြန်ကြည့်လိုက်တဲ့အခါကျတော့သခင်အောင်ဆန်းအလက်သက်တွေအကုန်လုံးကမြေပြင်မှာတိုက်ပွဲဝင်နေတယ်လေမြေပြင်မှာတိုက်ပွဲဝင်နေတယ်လေအဲ့တိုက်ပွဲဝင်နေတဲ့လူတွေအတွက် lifeline ကိုခေါ်တဲ့အသက်ဆက်ရမယ့်ဟာတွေကြတော့ကင်ထားတာကခုနကတတရနိုင်ငံကိုထွက်ပြေးသွားတဲ့ပုံကူကြီးတွေကကင်ထားတဲ့အခါကျတော့အဲ့မှာလွယ်တာပဲတော်လေးရကျွန်တော်ပြောချင်တာအဲ့ဒါအဲ့တော့ခင်ဗျာတောင်းဝင်မယူရဲဘူးလားမယူပါနဲ့ခင်ဗျားတို့ရဲ့အရေးကြီးရှိတဲ့လူငယ်မျိုးဆက်တွေအများကြီးရှိတယ်။ဂျန်စီတွေရှိတယ်။ရဲရဲကြီးယူလိုက်စမ်းပါ။တောင်းဝင်နေပြေးလိုက်စမ်းပါဘခုံးပြောင်းတောင်းဝင်နေ။ခင်ဗျားတို့လည်းမနိုင်မနေထမ်းလာတာ။အဲ့တောင်းဝင်ရမယ်ခင်ဗျားတို့ပြီးသွားပြီတော့။ပြားသွားမယ်။နော်။ဆိုတော့ကျွန်တော်ပြောချင်တာအဲ့ဒါ။အဲ့တော့အခုလောစကလွဲသွားတာကအဲ့ဒါပဲ။ lifeline အတွက်ကြတော့ကျွန်တော်တို့ကဗန်ဒံငွေကြေးလိုတယ်လက်နဲ့လူတယ်ချိတ်ဆက်တွေလူတယ်လေမြေပြင်မှာအသက်ပေးပြီးတရတဲ့လူကြတော့တကယ်ကိုသခင်အောင်စံအသက်တွေဖြစ်တော်လဲပဲခုနက lifeline လူနေတယ်အဲ့တော့ဒါကြီးကလွဲသွားပြီဆိုတာကျွန်တော်တို့မြင်တယ်ပြန်ပြီးပြန်ပတ်ပေးရမယ်ပြန်ပြီးချိတ်ဆက်ပေးရမယ်မြေပြင်မှာရှိတဲ့ခေါင်းဆောင်တွေနဲ့ခုနကသခင်အောင်စံလက်သက်တွေနဲ့ဒီဘက်က lifeline ကဘာလဲခုနကထောက်ပို့တွေဆေးဝါးတွေငွေကြေးတွေအဆက်အသွယ်ပြန်ချိတ်ဆက်ပေးရမယ်ဒါကိုကျွန်တော်တို့အမြဲဆုံးလုပ်နိုင်ဖို့လိုတယ်ဒီလိုလုံနိုင်မှသာလေကျွန်တော်တို့ဒေါ်လာရေးကြီးကရှေ့ရောက်မယ်အများဆုံးအကောင့်ထဲပေါနိုင်တယ်အဲ့တော့ရှေ့ခုနကစကားကိုကျွန်တော်ဆက်လို့ရှိရင်မလိုက်နိုင်တဲ့သူတွေထားခဲ့တော့ထားခဲ့လိုက်လို့ရှိရင်သူတို့ဘာဖြစ်သွားမလဲဆိုတော့တပြင်းနဲ့မိန်မိကြံခဲ့မှာပဲကိုယ့်ဘာကိုကိုယ့်ရဲ့လူငယ်တွေညီပြမွားခေါင်းဆောင်တွေစိတ်သိခွန်အစ်ခွန်သိတမိုင်းစာမျက်နှာသစ်တွေကျွန်တော်တို့ဖွင့်ကြမယ်လောက်ကြမယ်ဒီပေါ်မှာလဲကျွန်တော်တို့မြန်မာပြည်သူအယောက်ချင်းစီတိုင်းကရဲရဲဝုံဝုံနဲ့တတိရှိရှိနဲ့ထောက်ခံပေးရဖို့လိုပါတယ်နော်ထောက်ခံရဲပေးဖို့လိုပါတယ်အဲ့တော့ပြည်သူတွေကလည်းဒီလိုမျိုးတတိရှိရှိနဲ့ထောက်ခံရဲပေးဖို့ဆိုရင်ကိုယ်ကမြေမြမှာရှိတဲ့အခွင့်အရေးတွေချင်းချင်းစုစည်းပြီးတော့ကိုယ်ရဲ့ချိတ်ဆက်မှုတွေကလိုပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ PDF ရောင်ဆောင်တဲ့ကြီးအာသီးတွေရှိတယ်ကျွန်တော်ဒီကွန်မန့်လေးတော့သိကြတယ်ဇာရေးတဲ့မြန်မာပြည်ကပြည်သူတွေကယူကရိန်းပြည်သူတွေနဲ့တော်တယ်တဲ့နော်ယူကရိန်းပြည်သူတွေကခေါင်းဆောင်ရှိလို့အားတက်ပြီးလောက်တာကျမတို့ပြည်သူတွေကခေါင်းဆောင်မရှိဘဲကိုအားကိုပို့ပြီးတော့မအားလာလို့တိုက်တာတိတ်ကောင်းတဲ့ comment ကျေးဇူးတင်တယ်ဒါမျိုးလေးတွေလည်း comment လေးလာရေးပေးပါမယ်နော်ကျွန်တော်လည်းခွန်အားရပါတယ်နော်ခွန်ရအဲ့တော့ကျွန်တော်တင်စားပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ကပြည်သူတွေတန်းခန်းဆယ်လုံးကခေါင်းဆောင်တွေကိုပြဒီလိုပဲကြွားရမှာပဲခွန်ယူရမှာပဲဟာမြန်မာပြည်ရဲ့အနေအထားကိုဂါဇာကောင်တွေလာပြီးပြလိုက်ယူတော်သွားအောင်မယ်ဟာမြန်မာပြည်ကအနေထားကိုယူကရိန်းကောင်တွေခေါ်လာခဲ့လိုက်လို့ရှိရင်တွတ်တခါသွားမယ်မြန်မာပြည်အနေထားကတို့တို့ရဲ့အများကြီးဆိုးတယ်
မြန်မာပြည်ရဲ့အနေထားကိုလစ်ပြားတို့ရေမန်တို့ကောင်တွေကိုခေါ်ပြီးတော့ပြလိုက်လို့ရှိရင်ယူခသွားလိုက်မြန်မာပြည်အနေထားကအဲ့လိုဆိုတယ်အဲ့ဒီထဲဆိုတယ်တော့ကဘာကမသိကဘာကမသိကျွန်တော်တို့မြန်မာတွေကတက်ဆိုင်ရှိငိုပြတဲ့အထက်မှာမပါဘူးကျွန်တော်တို့မြန်မာတွေကအကြောတင်းနေငိုမဲ့အစားရီပလိုက်တယ်ငိုမဲ့အစားအန်ကိုချိတ်တယ်လက်သီးလက်မောင်းတန်းတယ်ငိုမဲ့အစားလာပါယူပါကစားစားနဲ့အော်ငိုပြမဲ့အစားကျွန်တော်တို့မြန်မာတွေကငှက်ကြီးတော့ဓာတ်ကိုဆွဲပြီးတော့စခွေးကိုတက်ခုတ်တယ်ဒါကျွန်တော်တို့မြန်မာတွေကျွန်တော်ကဘာသတင်းကိုကြည့်ကြည့်လိုက်ခေါမသတင်းတွေမှာတွေ့လိုက်မလားအကုန်လုံးငိုယိုပြနေတဲ့ဟာတွေတော့တွေ့တယ်မလားအေးနိုင်ငံတကာအဲ့လိုငိုပြမှာတောက်ယူဆိုင်တယ်ဟေးကျွန်တော်တို့မြန်မာလူမျိုးကငိုရမှာဘူးတင်ရမှာနဲ့ရှက်ကြတယ်ဗျအဲ့တော့ကျွန်တော်တို့ကမငိုဘူးအကျော်တင်တယ်အကျော်တင်တော့ကျွန်တော်တို့ရဲ့ခံစားမှုတွေဘလို့ဖြစ်နေလဲဆိုတာသူတို့မသိမြန်မာပြည်မှာဘလောက်ထိအောင်စိုးဝါးတယ်ဆိုတာသူတို့မသိအဲ့တော့မသိတဲ့အခါကျတော့မကူညီဘူးပါဗျာဓာတ်သွားပြီးတော့ဆက်ဆက်ဟေးဘလို့ပဲဖြစ်ဖြစ်တို့မြန်မာတွေကအရေးအကြောင်းရှိပြည်သူတွေကထွက်မပြေးသွားဘူးခေါင်းဆောင်လက်တဆုပ်စာကပဲနာမည်ခံစားသောခေါင်းဆောင်ဆင်းမဟုတ်ထွက်ပြေးသွားတာမြေမှာနေတဲ့ပုံကိုယ်တွေကျွန်တော်လေးစားတယ်နော်လေးစားတယ်ကျွန်တော်တိတိလောက်တော့ဝင်ကြီးတွေက၂ရက်လောက်တော့မြေမှာရှိတယ်ကျွန်တော်လေးစားတယ်တို့ရဲ့လှုပ်ဆောင်မှုတွေဘလောက်ထိကောင်းလဲမကောင်းလဲဆိုတာတဲ့မြေပြင်ပေါ်မှာရှိတဲ့အတွက်ကိုကျွန်တော်အဲ့မြတ်ကိုလေးစားတယ်အဲ့ဒါတော့ကျွန်တော်မှတ်တမ်းကြောက်တာ energy ထဲမှာနှစ်ရောက်တော့ရှိတယ်လို့ကျွန်တော်သိတယ်။လေးစားတယ်။လေးစားတယ်။နော်။ကျွန်တော်တို့လွတ်လပ်စွာသဘောထား꿰ဖွင့်ရှိတယ်။ဘုံရံကိုတိုက်နေတယ်ဆိုသူကမြေပြင်ပေါ်မှာရှိတဲ့အတွက်ပို့လေးစားတယ်။ကျွန်တော်တတိယနိုင်ငံမှာကျွန်တော်မြေပြင်ပေါ်မှာရှိတဲ့သူတွေကအရေးကြီးဆုံးပဲ။အဲ့ဒါအရေးကြီးဆုံးပဲ။ကျွန်တော်ပြီးသူအရောက်ချင်းစီတိုင်းယနေ့ဒီ live ပြီးလို့ရှိရင်တခုတော့ကြာခဲ့ပါစေ။တရေ information ကျွန်တော်ပေးခြင်းတဲ့တရေစကားဒီမြေပြင်ကအဆုံးဖြတ်ပြီးမှဖြစ်တဲ့အတွက်မြေပြင်အရေးအကြီးဆုံးပဲအဲ့ဒါနဲ့ကျွန်တော်ပြီးကြတာဟဲ့ကျွန်တော်တို့မြန်မာပြည်သူတွေကိုကြည့်လိုက်မရှိရှိတာနဲ့စားအငက်ခံထောက်ဖို့လုပ်တယ်ပြည်သူတွေ PDF လူငယ်တွေနဲ့တူတူအကောလုံးဝင်မြပြီးတော့ခန့်တယ်ယူကရိန်းရေးဖြစ်တော့ယူကရိန်းတန်းနဲ့ချီပြောကျွန်တော်တို့အင်္ဂလန်ရောက်ပါတယ်လစ်ဗျားရေးဖြစ်တန်းနဲ့ချီပြီးအင်္ဂလန်ကိုရောက်လာရမန်ရေးဖြစ်တန်းနဲ့ချီပြီးအကုန်ရောက်လာအီရတ်တန်းနဲ့ချီပြီးရောက်လာတယ်နောက်ဆိုရင်အဲ့ဒီလူမျိုးတွေဒီအဲ့ဒီတိုင်းမှာပြလိုက်မှာသွားရှာမှာရမယ်ပုံစံမျိုးကျွန်တော်ဆိုလို့ချင်တာကကျွန်တော်တို့ပြည်သူတွေကြတော့အဲ့လိုမဟုတ်ဘူးကျွန်တော်တို့ပြည်သူတွေအပြင်ကိုထွက်တယ်ဆိုတာကအလုတ်သွားလုပ်တယ်ရတဲ့ပတ်စံနဲ့ဒေါ်လာရေးကိုပေးတယ်ထောက်ပို့လုပ်တယ်ပြည်တော်မှာအစင်သက်ဓာတ်သွေးပြီးစောင့်နေပါတယ်ကျမပြည်တွင်ကပါဆိုပြီးတော့ကွန်မန့်ခုနပဲတွေ့လိုက်တယ်ဘယ်တော့မှသွေးမေးဘူးတဲ့ကျမပြည်တွင်မှာပါတဲ့ဓာတ်သွေးပြီးစောင့်နေတယ်ကွန်မန့်ရေးတဲ့ပိုင်ရှင်သည်အမျိုးသမီးဒါကိုကြည့်ချင်းအဖြစ်ကျွန်တော်တို့အရေးတော်ပုံကြီးကလိုအပ်နေတဲ့ရေကန်မြေကန်တွေအစင်းသက်ရှိတယ်။ပြည်သူသားအဓိကပြည်သူသားအဓိကပြောကြတယ်။အဲ့ဒီပြည်သူတွေကအစင်းသက်ရှိတယ်။ပြည်သူတွေကနှီးပေါင်းစုံနဲ့လဲသူတို့ပါဝင်တယ်။သူတို့မလုံနိုင်တာကဘာလဲ။အချင်းတွေအရရကြောင်သူတို့ PDF ရဲပေါ်တွေလောက်မြေပြင်မှာသွားပြီးတက်ပွန်းဝင်လာတယ်။ဒီအတွက်လဲအဲ့ဒီပြည်သူတွေကစိတ်မကောင်းဖြစ်ပြီးတော့သူတို့ခံစားပြီးတော့အော်ကျွန်တော်ကတော့သူတို့နဲ့တူသွားမတိုက်နိုင်လို့ကျွန်မကတော့သူတို့နဲ့တူသွားမတိုက်နိုင်လို့ဆိုတဲ့စိတ်နဲ့ခုနကတိုက်ပွဲဝင်နေတဲ့ PDF LDF UG ရဲဘော်တွေကိုတကယ်ကိုငါတို့မြန်မာပြည်ရဲ့ကယ်တင်ရှင်ကြီးတွေပါလားဆိုပြီးတော့ယုံကြည်မှုအပြည့်နဲ့ဝိုင်းပြီးတော့ support လုပ်နေတယ်ပကုံးထမ်းပြီးတင်တယ်အဲ့တော့ပြည်သူရဲ့ထောက်ခံမှုကိုလည်းကျွန်တော်တို့မြင်နေရပြီမြင်နေရပြီဖြစ်တဲ့အတွက်ကျွန်တော်တို့ယနေ့အချိန်ခါမှာမြန်မာပြည်ရဲ့သမိုင်းစာမျက်နှာအသက်ကိုကျွန်တော်တို့ဖွင့်ကိုဖွင့်ကြမယ်အနေထားကိုရောက်လာပြီဖွင့်ကိုဖွင့်ကြမှာလိုအပ်နေပြီကျွန်တော်တို့လိုချင်တဲ့ခေါင်းဆောင်ကမော်စီတုံးလို့သူရဲဘော်တွေနဲ့တူအငတ်ခံတဲ့ဟာမျိုးတို့ပါသူအာနာရပါမှာအာနာရှင်ဖြစ်သွားတာတပိုင်းအာနာမရခင်မှာတော့လက်ရည်တပြင်းကြီးပဲ
허치메로허치메로또예예보리는짧은내가상묘쉐크두야강기를벼니라너쉐크두야강기를벼니라너쉐크두야강기를벼니라타케앙산로ญี่ปุ่นကိုရအောင်ခေါ်လာပြီးတော့အင်္ဂလိပ်ကိုဒေါ်လာနာမျိုးတခင်အောင်စမ်းလို့အင်္ဂလိပ်ကိုရအောင်ပြန်ခေါ်လာပြီးတော့ဂျပန်ကိုဒေါ်လာနာမျိုးခင်ဗျာကျွန်တော်တို့မြန်မာပြည်1948ကတခင်အောင်စမ်းမသိခင်အထိကံကောင်းနေခင်ဗျာတခင်အောင်စမ်းရဲ့ဇကျွန်တော်ပြောတယ်နော်ဒိုရဲ့ဟာအဲ့တခင်အောင်စမ်းတယောက်တည်းလုပ်ခဲ့တာမဟုတ်ဘူးခင်ဗျာအင်္ဂလိပ်ကိုသွားခေါ်တာဂျပန်ကိုခေါ်လာတာအဲ့မှာတခင်စိုးတို့တခင်တန်းထုံးတို့တို့ရဲ့အခမ်းကဏ္ဍတွေတခင်လူတို့အများကြီးရှိတယ်အများကြီးရှိတယ်အဲ့တော့ခေါင်းဆောင်လုပ်တဲ့လူကလည်းစုံပြည့်ချက်ချရင်းတယ်သူနဲ့ဝါဒသဘောတရားမတူဘဲနဲ့ rival ဖြစ်တဲ့သူတွေကိုတော့မှရေယုံကြည်ကြည်နဲ့မြန်မာပြည်ရဲ့လွတ်လပ်ရေးအတွက်ကိုလက်တွဲပြီးလုပ်ရဲတယ်ယနေ့လူဦးတော်လိုက်ရဲ့နိုင်ငံရေးရက်ဝန်းမှာအဲ့ဒီရက်ဝန်းနေလို့နေတယ်ထောက်ပြပြလားဟဲ့အဲတပ်ပါတီဟဲ့တပ်ပါတီဟဲ့တပ်ပါတီဟဲ့ထူဟာထူဟာထူဟာထောက်ပြပြလားဟဲ့ခုနကဟောင်တက်တဲ့နော်ဖျောက်ကြီးများအုပ်စုငွေထားပြီးတော့ကြိုက်ဟကြိုက်ဟခေါင်ဟဟောင်ဟဒီလိုရက်ဝန်းနဲ့တော့မဖြစ်ဘူးဘာကြောင့်မဖြစ်တယ်လဲဆိုပြည်သူတွေကိုဝေဝါးစေတချို့လည်းရှိတယ်တရားမို့သုံးမို့တက်ပြီးတော့အစဲတလိုက်အဲ့တော့ဘာဖြစ်တယ်လဲဆိုတော့ Facebook ရဲ့သဘောတဘာဝအရအမြဲတမ်းတက်နေတဲ့တရားမို့သုံးမို့တွေနဲ့အစဲအစိုးမိုးမြောင်ဖို့တော့မောင်တော့လေတကွက်နော်အဲ့ဒီကိစ္စတွေပြန်ရှောက်ပြောတဲ့ခါကျတော့တော်လိုင်းသတင်းတွေကိုဖုံးလွှမ်းအရေးကြီးတဲ့သတင်းတွေကြတော့မမြင်ရမကြားမသိရမတွေ့ရအဲ့လိုလုပ်တဲ့သူတွေကိုလည်းစက်ကောင်စီတို့ကလုပ်ပေးသလိုဖြစ်တယ်နော်ဒါသက်ရေးကြီးတယ်နော်ကျွန်တော်တို့ကအချင်းချင်းကြားထဲမှာစက်သွယ်မှုကွန်ရက်တွေကလည်းသက်ရေးကြီးတယ်အဲ့တော့ခုနစကားကိုပြန်ဆက်လို့ရှင့်ကျွန်တော်တို့ကလက်ရှိနိုင်ငံရေးရက်ဝန်းပါလေဟာလင်ဖြစ်နေတဲ့ဟာတွေကိုအမြန်ဆုံးဖြည့်ဆည်းဖို့လုပ်ပြီးလုပ်ပြီးဆိုတော့အမြန်ဆုံးအမြန်ဆုံးယခုချက်ချင်းလက်ငင်းမနေအမြန်လုပ်ကြဖို့လုပ်ပြီးလုပ်ကြပါအဲ့တော့ကျွန်တော်ခုနကရှင့်မှာတင်ပြခဲ့တယ်မြေပြင်ဒီအရေးကြီးဆုံးပဲမြေပြင်ကသခင်အောင်စန်းတွေရှိနေတယ်။မြေပြင်မှာဒေါ်အောင်စန်းစုကြည်တွေရှိနေတယ်။ဟာတော်လိုင်းလုံနေတဲ့ရလက်အချိန်ပါလေ။လိုက်ကြည့်ကြည့်လိုက်။ LDF တွေ PDF တွေအမျိုးသမီးဂျန်စီတွေအများကြီးပဲ။အများကြီးပဲအများကြီးပဲအများကြီးပဲ။ဒေါ်အောင်စန်းစုကြည်တွေဟေးအဲ့ဒါဒေါ်အောင်စန်းစုကြည်လက်သက်တွေအများကြီးကျွန်တော်ယနေ့နိုင်ငံရေးရက်ဝန်းမှာလူဦးတော်လိုင်းရေးရက်ဝန်းမှာသခင်အောင်စန်းတွေအများကြီးရှိနေတယ်။တော်အောင်စန်းစုကြည်တွေအများကြီးရှိနေတယ်။ဘာလို့သေးလဲ။ခုနကလတ်လိုက်။တကယ်လိုအပ်နေတဲ့နေရာတကယ်လုံနေတဲ့ဒေသတွေကိုခုနကလိုက်လိုင်းကြည့်တဲ့ပတ်စံ၊ဈေးဝါ၊အဆက်အသွယ်၊အစားအသောက်ရောက်ဖို့လက်နက်တွေရောက်ဖို့တည်ရဲကြီးတယ်။အဲ့ဒါကိုကျွန်တော်တို့ချိတ်ဆက်နိုင်ဖို့အမြန်ဆုံးလုပ်ဖို့လိုတယ်။မချိတ်ဆက်နိုင်လို့ရှိရင်ဘာဖြစ်မလဲဆိုတော့ခုနကသခင်အောင်စန်းတွေခုနကတော်အောင်စန်းစုကြည်တွေရိတ်ခါပြက်ပြီးတော့ကြာလို့ရှိရင်တို့လည်းပုန်းလိုက်တယ်လုံးပါပါလိုက်တယ်တရေကြီးတယ်နော်ဒါကိုလည်းကျွန်တော်တင်ပြချင်တယ်အဲ့တော့ဒါကိုကျွန်တော်တို့ပြည်သူအယောက်ချင်းစီတိုင်းလဲကျွန်တော်တို့စဉ်းစားပြီးလုပ်ဖို့လိုသလိုတိုင်းသားခေါင်းဆောင်ကြီးတွေကျွန်တော်ထက်ခါပြောပါမယ်အရန်လိုအပ်နေပါတယ်တိုင်းသားခေါင်းဆောင်ကြီးတွေရဲ့ blessing ကောင်းချီးပေးမှုတိုင်းသားခေါင်းဆောင်ကြီးများ၏အတိမတ်ပြုမှုလက်တွဲခေါ်ယူမှုတိတ်လို့အနေပါလေရတဲ့အချိန်မှာကျွန်တော်တို့ခစ်သစ်ပင်လုံးစာချုပ်ကိုကျွန်တော်ချုပ်ဆောင်နိုင်ဖို့ဆိုတာဒီယနေ့လူငယ်မျိုးဆက်သစ်ခေါင်းဆောင်တွေကပေါ်ထွက်လာပြီးလုံမရမယ့်အနေအထားကိုရောက်နေပြီဆိုတာကျွန်တော်တို့အားလုံးအသိပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဘာကိုကျွန်တော်တို့တွဲဝေနေကြမလဲခေါင်းဆောင်ဆိုတာဒီဘာကြောင့်ဒီတာဝန်ကိုကိုယ်တိုင်သားပြည်သူတွေကပေးထားတာလဲကောင်းဆောင်ဆိုတာတာဝန်ယူရလို့တာဝန်ခံရလို့ဆုံးဖြတ်ချက်ချရလို့အဲ့ဒီအတွက်ကိုကျွန်တော်တို့ကဒီတာဝန်တွေပေးထားတယ်ဆိုတာကိုယနေ့ခေါင်းဆောင်ကြီးများအသက်ကပံပြန်လဲသတိရပြီးတော့ယနေ့အချိန်မှာဆုံးဖြတ်ချက်တွေကိုရရချပါယနေ့အချိန်မှာမလာအခက်ဟေးစစ်တပ်ကအခက်ဟေးကျွန်တော်တို့ကအဲ့ဒီဟာကိုအခွင့်ကောင်းယူပြီးတော့ဝိုင်းပြီးတော့ပြန်နှွာနိုင်မှုလိုပါတယ်တရရတရကျွန်တော်တို့ပေးဆက်ရတဲ့အသက်တွေဘဝတွေကမနှဲပါကျွန်တော်သိရပြီးတော့မှရှိရပြီးသူတွေစာဝင်နေချက်တဲတယ်ကျွန်တော်သိရအတခါတလေကြတဲ့သဘောကဘေးရန်နေခံစားတယ်ကျွန်တော်တို့သိရအဲ့ဒီချက်ကိုကျွန်တော်တို့ရဲ့မြေပြင်မှာတိုက်ပွဲဝင်နေတဲ့ LDF တွေ PDF တွေ UG တွေတို့ရဲ့ဘဝတွေရဲ့ပေးဆက်မှုကပိုကြီးတယ်
ကျွန်တော်တို့လောကနိဗ္ဗာန်ကြီးကိုတည်ဆောက်ဖို့အတွက်ကျွန်တော်ရဲ့ PDF တွေ LDF တွေနော် UG တွေကလောကရဲ့ငရဲလန်းတွေငရဲခန်းတွေကိုဖျက်ဆီးနေတယ်ဆိုတော့မမေ့ပါနဲ့ကျွန်တော်တို့ပြည်သူတွေရဲ့ခွန်အားနဲ့စုစည်းပြီးတော့ဆက်သွားကြအောင်ပါဒီဒေါ်လာရေးကြီးကိုဘယ်လိုအကြောင်းနဲ့မှဘယ်လိုအကြောင်းမျိုးနဲ့မှဘယ်လိုအကြောင်းမျိုးနဲ့မှအပေါင်းပဲခံလို့မရအောင်အောင်ကောင်ကိုသွားမှာအောင်ကိုအောင်သွားမှာအဆုံးအထိကိုသွားကြမှာယနေ့ကျွန်တော်တို့ຫນွေဥတော်လိုက်ရေးကြည့်ပါအဲ့ဒီကွက်လက်ကြီးတစ်ခုကရှိနေတယ်ဖြစ်နေတယ်ဒါကိုကျွန်တော်တို့ဆုံးဖြတ်ချက်ချပိုင်ခွင့်ရှိနေတော့နိုင်ငံကြီးကောင်းဆောင်နေတိုင်းသားကောင်းဆောင်နေလက်နက်ကင်တပ်ဖွဲ့ကောင်းဆောင်နေအနေနဲ့ကအမြန်ဆုံးဆုံးဖြတ်ချက်ချပြီဒါကိုအမြန်ဆုံးအောက်တဲ့ပေါ့ကျွန်တော်ထပ်ပြောပါမယ်လွတ်လပ်ရေးဆိုတာကတိုက်ယူရတာဖက်ထွေဆိုတာကတိုက်ယူရတာငြိမ်းချမ်းရေးဆိုတာကတိုက်ယူရတာအရာရာသည်တိုက်ယူမှရတာဖြစ်တဲ့အတွက်ဖက်ထွေသည်မဟာလာရှိကတောင်းယူလို့မရဖက်ထွေသည် NUGC ကတောင်းယူရမယ့်အရာမဟုတ်ဘူးဖက်ထွေသည်ကိုယ့်ဘာကိုတိဆောက်ယူကြမှာဖြစ်ပါတယ်အဲ့တော့ဒီလိုတိဆောက်ယူဖို့လဲကျွန်တော်တို့ကလမ်းတစ်တည်းဖောက်ပြီးတော့စာမျက်နှာတစ်တည်းကိုရဲရဲဝုံဝုံကြီးဖွင့်ရဲချမှုယနေ့အချိန်ခါကောင်းကြီးဖြစ်နေတယ်ယနေ့အချိန်ခါကြီးမှာအဲ့ဒီလိုအပ်နေတဲ့ကွက်လက်ကိုဖြည့်ပြီးတော့ကျွန်တော်တို့ခုနကဗမာဝကချင်ကရနီကရန်ချင်မောရခိုင်ရှန့်အင်သာဒနုအကုန်ပေါင်းပြီးတော့ကျွန်တော်တို့ညီညွတ်ရေးကိုတိဆောက်ပြီးတော့အဲ့ဒီညီညွတ်ရေးဆိုတဲ့နေရာမှာလဲလက်တွေ့မြေပြင်မှာတိုက်ပွဲဝင်နေတော့တော်လိုက်ရဲပေါ့ဗျာကြီးညီညွတ်ရေးကိုတိဆောက်ပြီးတော့အမြန်ဆုံးသွားမယ်ဆိုရင်ခွေးရတွေကိုရှင်းမတော်နဲ့ထူတာသဘောကျတယ်နော်ပါမယ်ဆိုရင်ဒီနေ့ကျွန်တော်တို့ကဤခီးကနီးလာပါပြီဒီခီးကကျွန်တော်တို့မြင်နေရပါပြီနော်အမြန်ဆုံးသွားကြရအောင်နော်အမြန်ဆုံးသွားကြရအောင်ယနေ့အချိန်သာဒီဂိုင်းကနာတွေဆွဲပြီးတော့ဖွဲ့ရမှာမဟုတ်ဘူးနော်ယနေ့အချိန်ကဒီကျွန်တော်တို့ငယ်ချိုးငယ်နိုင်ကျွန်တော်တို့အချင်းချင်းတိုက်နေရမှာအချိန်မဟုတ်ဘူးတခင်အောင်စန်းလို့တခင်တန်းထုံးလို့တခင်ဆိုးလို့တခင်နုလို့တခင်ကိုယ်တော်မိုင်းတို့ယက်တီချက်တွေကိုကျွန်တော်တို့ပြန်လည်ကြည့်ပြီးတော့เนาะဟုတ်တယ်အမြင်မတူတာရှိတယ်အမြင်မကြည့်တာရှိတယ်သို့တော့မြမပီကြီးလွတ်လပ်ရေးရဖို့အတွက်အကုန်လုံးမတူညီတာတွေကိုဘေးချိတ်ပြီးတူညီတာတွေကိုလက်တွဲပြီးတော့သွားနိုင်ရင်ယနေ့အချိန်မှာအားလုံးသွားနိုင်မှုလိုတယ်သွားကြဖို့လိုတယ်လှုပ်ရဲကြဖို့လိုတယ်ဆိုတာကိုကျွန်တော်အနေနဲ့တင်ပြခြင်းနဲ့ဒါကြောင့်မလို့ကျွန်တော်တို့ပြီးသူတွေအရောက်ချင်းစီတိုင်းအရောက်ချင်းစီတိုင်းအရောက်ချင်းစီတိုင်းအားလုံးကတော့အရေးတော်ကိုတက်သားတယ်ပါအရောက်ချင်းစီတိုင်းပါဝင်ကြပါကြရတောင်းကိုထမ်းကြပါကျွန်တော်တို့မြမပီသူအရောက်ချင်းစီတိုင်းသည်နော်ကျွန်တော်တို့သည်ဖွဲမိတွေဖြစ်တယ်နော်ကျွန်တော်တို့တွေသည်ရှာမိခဲ့တဲ့သူအလျံတညင်းကြီးနဲ့တောက်လောင်တဲ့သူတွေဖြစ်တယ်ဆိုတာကိုကျွန်တော်တို့ပြကြရမှာပါဘလို့အနေထားမျိုးမှာဖြစ်ဖြစ်ဘုံရန်သူကိုကျွန်တော်တို့ကချိန်မုံကြရမှာပါနော်ချိန်မုံကြရမှာပါဘယ်လိုနည်းနဲ့မှကျွန်တော်တို့သည်သွေးအေးသွားလို့မရပါဘူးနော်ဒါကိုကျွန်တော်အနေနဲ့တင်ပြခြင်းလေဘယ်လိုနီးနဲ့မှကျွန်တော်တို့သွေးအိတ်ခွင့်မရှိဘူးဘုံရန်သူကိုကျွန်တော်တို့ညီညွတ်ရဲကိုတိဆောက်ပြီးတော့တိုက်ပွဲဝင်ကြမယ်ယနေ့ကျွန်တော်ဒီနေ့ live မှာကျွန်တော်အဓိကထားပြီးတော့တင်ပြခဲ့တာကနံပါတ်1မြေပြင်သည်အရေးကြီးဆုံးဖြစ်တယ်မြေပြင်ပေါ်မှာကျွန်တော်တို့သခင်အောင်ဆန်းတွေဒေါ်အောင်ဆန်းစုသည်ကြီးတွေထောင်ပေါင်းများစွာပေါ်ထွက်လာပြီဖြစ်တယ်တို့တွေကမြေပြင်မှာလက်တွေ့တိုက်ပွဲဝင်နေတယ်တို့တွေကမြေပြင်မှာအသက်ပေးပြီးတိုက်ပွဲဝင်နေတယ်တို့ရဲ့ပခုံးပေါ်ကိုမြမပြည့်ရဲ့အနာဂတ်ကြီးကိုရရဝွင့်ကြီးလွှဲပေးလိုက်ပါနမနစ်အဲ့ဒီရဲဘော်တွေခုနကအရေးတော်ပုံတက်သားတွေတို့တွေကသခင်အောင်ဆန်းတွေဖြစ်တယ်တို့တွေကဒေါ်အောင်ဆန်းစုကြည်တွေဖြစ်တယ်โอเคဒါပေမဲ့လူဆိုတာကကံစိတ်ဥဒုအာဟာရနဲ့ရှင်သန်ရက်တည်ရတဲ့ဓာတ်ကြီးလေးပါနဲ့ဖွဲ့စည်းရတဲ့ရုပ်အစုအဲ့ဒီမှာမှစိတ်အခြေခံကိုပေါင်းပြီးတော့တိုက်ပွဲဝင်နေကြတာဖြစ်တဲ့အတွက်ခုနကသခင်အောင်ဆန်းနဲ့ဂျောင်ဆန်းစုကြည်တွေသည်ထမင်းစားပြီးတိုက်ရတယ်။နေမကောင်းရင်ကျမ်းမာရေးကိုကုသရတယ်။ဟာယနေ့ခင်မှာရန်သူကိုကျွန်တော်တို့ကကြောက်ခဲနဲ့လေးကွာနဲ့ပြစ်တဲ့ခင်မဟုတ်တော့ဘူး။ရန်သူကို AK တွေနဲ့ဇွားတယ်ဒရုန်းတွေနဲ့နှွားတယ်။ RPG တွေနဲ့ထူရတယ်။အဲ့ဒါအတွက်ကိုလက်နက်ရိုက်ခါလိုပဲ။အဲ့တော့ခုနကမြေပြင်မှာရှိတဲ့သခင်အောင်ဆန်းနဲ့ဂျောင်ဆန်းစုကြည်တွေရှိကိုလက်နက်ရိုက်ခါမရောက်ဘူးဆိုရင်ကျွန်တော်တို့တော်လိုင်းရေးကြီးကလေခုနကလို့တတိတတိနည်းဖြစ်သွားလိမ့်မယ်
အဲ့တော့ဒါကိုတော့ဘလို့နီးနေမှာဘလို့နီးနေမှာကျွန်တော်တို့အဖြစ်ခံလို့မရဘူးနော်အဖြစ်ခံလို့မရဘူးဒါကြောင့်မလို့ကျွန်တော်တို့ဒီအရာကိုအခုမြင်နေရတဲ့အရာပေါ်မှာကျွန်တော်တို့ပြည်သူအယောက်ချင်းစီတိုင်းကဝိုင်းပြီးလှုပ်ဆောင်ပြီးတော့တိုက်တွန်းလို့ဆိုလို့တယ်ဝိုင်းဝန်းဖြစ်စည်းပေးဖို့လိုတယ်နံပါတ်3ချက်တိုင်းသားခေါင်းဆောင်ကြီးတွေယနေ့ on the elephant ဒီတိုင်းသားခေါင်းဆောင်ကြီးတွေပါတိုင်းသားခေါင်းဆောင်ကြီးတွေရဲ့ blessing နဲ့ယနေ့ပေါ်ထွက်လာတဲ့သခင်အောင်ဆန်းလက်သက်တွေကျွန်တော်တို့တိုင်းသားခေါင်းဆောင်ကြီးတွေဝိုင်းဝန်းပြီးတော့ blessing ပေးပြီးတော့လက်တွဲခေါ်မယ်เนาะကျွန်တော်တို့လုပ်ကြမယ်ဆိုရင်မြမပြည်ရဲ့အနာဂတ်ရေးကသမိုင်းစာမျက်နှာသက်တည်ဖွင့်လို့ရတယ်နော်ဆိုတော့ဒါကိုကျွန်တော်အနေနဲ့ပြပြခြင်းနဲ့ဒါကြောင့်မလို့နောက်တစ်ခုကျွန်တော်တို့ Federal ရေးမြန်မာပြည်ရဲ့ຫນွေဥပင်လုံစာချုပ်ကိုကျွန်တော်တို့ရဲ့လူငယ်မျိုးဆက်သစ်ခေါင်းဆောင်နေနဲ့ကျွန်တော်တို့ချောက်ဆုပ်ပြီးတော့မြန်မာပြည်အနာဂတ်ကိုလူငယ်တွေရဲ့လက်ထက်ကိုရဲဝံ့ကြီးထည့်ပေးကြပါနော်ဒါကိုကျွန်တော်ပြပြခြင်းနဲ့ဒီကုန်းချုပ်အနေနဲ့ကျွန်တော်တို့ပြည်သူတွေအယောက်ချင်းစီတိုင်းကငါတို့မှငါတို့ပဲရှိတယ်ဒီပွဲမှာငါတို့ဒီကောင်းတွေကိုမတရားဘူးရအောင်ဖျောက်ချမယ်ဟဲ့ကဘာမကြေဘူးဟဲ့လို့ဆိုဆိုမြင်မြင်နဲ့ကျွန်တော်တို့အောင်ပွဲရတဲ့အထိလက်တွဲတိုက်ပွဲဝင်သွားကြပါစို့လို့တိုက်တွန်းလို့ဆိုရင်လည်းအရင်တော့မဟုတ်ချအောင်နေပြီအောင်ကိုအောင်ရမည်အောင်ကိုအောင်ရမည်ဆိုတော့ကျွန်တော်ဒီနေ့ live ကတစုံတရာခွန်အားရမယ်ဆိုရင်မိတ်ဆွေတငယ်ချင်းတွေကို share ပေးလိုက်ပါဝင်ပြပေးလိုက်ပမဆူနဲ့ပြေးမချောင်းသေးဘူးပြေးပြေး
Democracy taipai tui ma cha so do Adu ye gang do do Thai ma vi vi con lam di ma le Lu chi te tu sa ni le ကျွန်တော် ပြည်သူတွေ အားလုံးပဲ ကဘာမချေ တွေ့ ဥဒမ်းမချေ အဲ့ဒီခံစားချက် ကတည်း အရေးကြီးပါတယ် နော် မာလာ အကျန်းဖက် စစ်အာဏာရှင် ဘလို့ စစ်အာဏာရှင် မျိုးမှာ မြန်မာပြည်မှာ ဘယ်တော့မှ ဘယ်တော့မှ ထပ်ပြီး မပေါ်ပေါက်လာစေရ အဆုံးထိသွားမယ် ဘုံရသူကိုချိန်ကုန်ကြမယ် နော် ကျွန်တော်တို့ အောင်ပွဲကို တူတူ ရှောက်လန်းကြမယ် ဆိုတော့ ကျွန်တော် ပြည်သူတွေ ခွာရတယ် ဆိုလို့ရှိရင် ဝိုင်းရှယ်ပေးလိုက်ပါဗျာ နော် ကျေးဇူးပါ Thank you.